အားလုံးပဲမင်္ဂလာပါ UK Masty ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City အသင်းကပေါ်တူဂီနောက်ခံလူ Ruben Dias ကိုတရားဝင်ခေါ်ယူဖို့ပြောင်းရွှေ့ကြေးယူရိုတန်50 plus automatic နဲ့အလိုက်ပေးခေါ်ယူခဲ့တာပါဆိုတော့အပိုစုချင်းငွေက15တန်းဒါအပြင် automatic ကို15တန်းအတက်မှတ်ပြီးတော့ City ဘက်ကခေါ်သွားပြီဖြစ်ပါတယ်ဆိုတော့ Ruben Dias ကတနင်္ဂနွေနေ့မှာဆေးစစ်မှုပြုလုပ်ပြီးတော့ Manchester City ကိုအပြီးသက်ပြောင်းရွှေ့တော့မှာပါဆိုတော့တစ်ချိန်တည်းမှာပဲ Manchester City ကနောက်ထပ်ခံစီမှုတစ်ယောက်ဖြစ်တဲ့ Kunde ကိုခေါ်ဖို့ကြိုးပမ်းနေစေ Sevilla အသင်းကတော့Man City ဟာ Kunde ကိုခေါ်ဖို့အတွက်မျှော်လင့်နေတယ်ဒုတိယတစ်ချိန်ကမ်းလှမ်းမှုရမလားဆိုပြီးတော့သူတို့ဘက်ကမျှော်လင့်ထားတာပါအစောပိုင်းတုန်းကတော့ယူရို55တန်းရဲ့ automatic ရဲ့ကမ်းလှမ်းမှုကို Sevilla ကညှင်းဆန်လိုက်ပေမဲ့အခုနောက်တစ်ချိန်ကမ်းလှမ်းဖို့ကိုသူတို့မျှော်လင့်ထားတယ် Man City ဘက်ကစိတ်ပြောင်းသွားပြီးတော့ဒေါသထွက်ပြီးတော့ Ruben Dias ကိုခေါ်သွားတာလည်းဖြစ်နိုင်တယ်ဒါအပြင် Manchester City ဟာသူတို့ရဲ့နောက်ခံလူ Zinchenko ကို Barcelona ကိုခေါ်မလားဆိုပြီးတော့ကမ်းလှမ်းထားတယ်ဘာဆိုနာဘက်ကနီးပြတစ်လက်ထက်မှာအပြောင်းလဲတွေအများကြီးလှုပ်ထားတဲ့အချိန်သူတို့အနေနဲ့ Zinchenko ကိုခေါ်ဖို့ဆိုပြီးတော့သူတို့ခွင့်ပြုထားတယ်ဘာဆိုနာဘက်ကစဉ်းစားနေတဲ့ခေါ်မလားမခေါ်လားတော့စောင့်ကြည့်ရမယ် Manchester City ကဒီဘက်ရပိုင်းတွေမှာခြေစွမ်းပြနေတဲ့လူငယ်ကစားမလေး Phil Foden ကိုတပတ်ပေါင်3000ကနေပေါင်3သိန်းခွဲတိရှိတဲ့9ဆတိုးတဲ့လောက်ခလာစာနဲ့စာချုပ်တစ်တိုးဖို့ ready ဖြစ်နေပါပြီဘာဆိုနာအသင်းကလည်း IS ရဲ့ American နောက်ခံလူ Dash ကိုခေါ်ယူဖို့သဘောတူညီမှုရပြီးနောက်ဒီ IS ကနေတရားဝင်ပြောင်းရွှေ့တော့မှာဖြစ်ပါတယ်ဒီတစ်ပတ်တွင်းမှာအပြီးသက်ပြောင်းရွှေ့မှာဖြစ်ပြီးတော့သူကယူရိုတန်း20နဲ့အစိတ်ကြားမှာပြောင်းရွှေ့ခြင်းဖြစ်မယ်သူရဲ့အပိုစုချင်းဝင်နောက်ထပ်9တန်းကိုလည်းပေးရမယ်ဘာစီလိုနာနဲ့တော့စာချုပ်က9နှစ်ချုပ်ဆိုမှာဖြစ်ပါတယ်ဒီချိန်ထဲမှာပဲဘာစီလိုနာဟာ Memphis Depay ကိုပဲခေါ်ယူဖို့ဆက်ပြီးကြိုးပမ်းနေတဲ့နီးပြကိုမန်ကLautaro Martinez တဲ့ Memphis Depay ဒါလင်သူတို့ရဲ့အဓိက target ဖြစ်တယ်လို့ဆိုခဲ့တဲ့အတွက်ကြောင့်ဒီပိုင်းကိုဒီဘက်ရက်ပိုင်းအတွင်းမှာပဲဘာဆိုနာကခေါ်နိုင်ဖို့ဆက်ပြီးကမ်းလှမ်းမှုပြုလုပ်သွားမယ်ဆိုတော့ဘာဆိုနာအနေနဲ့လာလီဂါစတင်တဲ့အချိန်မှာပဲကစားမ2ယောက်3ယောက်လောက်သူတို့အသင်းကိုရောက်ရှိလာဖို့ရှိပါတယ် Real Madrid အသင်းကတိုက်စစ်မှု Luka Jovic ကတော့ဟိုတနေ့ကကစားခဲ့တဲ့ပွဲမှာလည်းခြေစွမ်းမပြနိုင်ဘူးကလပ်တင်ဘက်ကသူ့ကိုရောင်းချဖို့စီစဉ်ထားပေမဲ့စပိန်က report တစ်ခုမှာတော့သူဟာအသင်းမှာဆက်ရှိမယ် Real အနေနဲ့ဘန်ဇီမာတယောက်တည်းရှိတဲ့တိုက်စစ်ပိုင်းအတွက်သူ့ကိုလိုအပ်တဲ့အတွက်ကြောင့်အသင်းမှာဆက်ထားမယ်လို့ဆိုပါတယ် Real Madrid ရဲ့နောက်ခံလူ Sergio Ramos ကတော့ဒီနေ့နွေရာသီမှာဇီဒန်ရဲ့အသင်းကကစားမတွေလုံးဝခေါ်ယူသွားမှာမဟုတ်တဲ့အတွက်သူတို့အနေနဲ့ transfer market ကနေကစားသမားအသစ်ရောက်လာဖို့ကိုမျှော်လင့်ထားခြင်းမရှိဘူးလို့ဆိုခဲ့တာပါဒီ Real Madrid အနေနဲ့ဒီဟိုတနေ့က La Liga ပွဲမှာတော့ခက်ခဲကစားခဲ့ရပြီးနှစ်ပွဲအတွက်မှာတော်တော်လေး struggle ဖြစ်ခဲ့တာပါJuventus ကလည်းသူတို့ရဲ့နောက်ခံလူ Rugani ကိုရောင်းချဖို့ပြင်ဆင်နေတဲ့အချိန်ဒီ Watson အသင်းကကမ်းလှမ်းထားတယ် Juventus ကတော့ယူရို18တန်းနဲ့တန်း20ကြားရရင်ရောက်မယ်လို့ဆိုထားတာပါပြီးခဲ့တဲ့ရာသီတုန်းကဆိုရင် Arsenal အသင်းကယူရိုတန်း90လောက်ထိခွင့်ရရှိနေပေမဲ့အဲ့တုန်းကတော့မခေါ်ခဲ့တဲ့အနေထားကြောင့်အခုနောက်ဆုံးမှာတော့ Juventus ကအောက်ကျင်းနဲ့ရောင်းချရမယ့်အနေထားပါSerie A Torino အသင်းကတော့သူတို့စိတ်ဝင်စားနေတဲ့ Arsenal ရဲ့ကွင်းလက်ကစားမှာဒီ Lucas Torreira ကိုခေါ်ဖို့ဆုံးသက်လိုက်ပြီလို့ဆိုတယ်အဓိက Torreira ရဲ့လောက်ခလာစာရဲ့ပြောင်းရွှေ့ကြီးက Torino ကမတက်နိုင်ဘူး Torino ဘက်ကအငှားနဲ့ပဲခေါ်ခြင်းနဲ့ Arsenal အသင်းကအပြီးသက်ရောင်းချခြင်းနဲ့ဆိုတော့သူတို့စောပိုင်းတုန်းကတော့ပေါင်22တန်းနဲ့သဘောတူမယ်လို့ပြောထားပေမဲ့ Torino ဘက်ကဈေးကြီးတယ်ဆိုပြီးတော့ဆုံးဖြတ်ချက်ပြောင်းသွားပါတယ်ချိန်နဲ့မှာပဲ Atletico Madrid ကလည်းသူ့ကိုအငှားနဲ့ပဲခေါ်ခြင်းနဲ့အဆင်မပြေဘူးဖြစ်နေတယ်ကျွန်တော်တို့ Arsenal ဘက်ကThomas Partey နဲ့ဖြစ်နိုင်တဲ့အပြောင်းရွှေ့ကိုထပ်ပြီးညှိနေတယ်ဒီပြောင်းရွှေ့ကဖြစ်လားမဖြစ်လားကကျွန်တော်တို့လည်းမသိဘူးတစ်ချိန်လုံးပြောင်းနေတဲ့အတွက်ဒါကျွန်တော်တို့ထပ်ပြီးစောင့်ကြည့်ရမယ်အနေထားပါဒါအပြင်ပြင်သစ်ကလပ်လီယွန်က Arsenal စိတ်ဝင်စားနေတဲ့ Hudson Awar ရဲ့အပြောင်းရွှေ့ကိုမြောက်လန်ဒန်ကလပ်က2ကြိမ်တိုင်ကမ်းလှမ်းမှုကိုပယ်ချလိုက်တယ်ပထမတုန်းက33တန်းဒုတိယတစ်ခေါက်က34တန်းခွဲအခုနောက်ဆုံးတတိယအကြိမ် Arsenal ကထပ်ပြီးကမ်းလှမ်းထားတယ်36တန်းတက်သမား5တန်း plus အပိုစုချင်းငွေ9တန်းဆိုပြီးတော့စုစုပေါင်းလီယွန်တောင်းဆိုထားတဲ့46တန်းနီးပါးထိကိုကမ်းလှမ်းထားတယ်ဆိုတော့ဒီတစ်ချိန်မှာ Arsenal အသင်းနေနဲ့သူ့ကိုခေါ်ယူနိုင်ဖို့မျှော်လင့်လျက်ရှိနေတယ်ချိန်ထဲမှာပဲ Chelsea အသင်းကလည်း Declan Rice ကိုတရားဝင်စပြီးကမ်းလှမ်းတယ်ပေါင်တန်း40 plus ကစားမတစ်ယောက်ဆိုပြီးဖော်ပြထားတယ်22နှစ်ရှိတဲ့ကစားမကို Chelsea ဘက်ကတေချာပေါက်ရှော့ကြီးနဲ့ရနိုင်မယ့်အနေအထားမျိုးထိစောင့်နေတာပါDeclan Rice ကိုယ်တိုင်ကလည်းအသင်းကထွက်ခွာခြင်းတဲ့အတွက်ကြောင့်ဒီနေရာမှာအပြောင်းလဲဖြစ်သွားနိုင်တယ်တကယ်လို့သာ Chelsea ဘက်ကကမ်းလှမ်းထားတာတိုးပြီးကမ်းလှမ်းမယ်ဆိုရင်ပို့ပြီးတော့ဖြစ်လာနိုင်ခြင်းရှိပါတယ် Watson အသင်းက Chelsea ကနောက်ခံလူ Rudiger ကိုခေါ်ခြင်းနဲ့ဗျ Rudiger ကိုယ်တိုင်က Chelsea ကနေထွက်ခွာဖို့ပြင်ဆင်နေတယ်အဓိကစန္ဒဘက်မှာသူ့အနေနဲ့လုံးဝကစားကွင်းမရနိုင်တဲ့အခြေအနေကြောင့်သူအသင်းပြောင်းဖို့လုပ်တဲ့အချိန် Paris Saint-Germain တို့ Barcelona တို့ကခေါ်ခြင်းပေမဲ့အခုလောလောဆယ်မှာ Watson ကသူ့ကိုခေါ်ခြင်းနဲ့ Watson အနေနဲ့သူ့ကိုခေါ်ဖို့ကြိုးတဲ့အချိန်ကစားမဘက်ကလည်း Premier League မှာဆက်ရှိခြင်းနဲ့ဆိုတဲ့ဆန္ဒ
နာကြောင့်လန်ဒန်ကလပ်မှာပဲရှိကောင်းရှိနိုင်တယ်ဒါပေမဲ့ဝက်ဆန်ကိုရောသူ့ level အဆင့်တန်းနဲ့သူစင်ကန်ပါလားအင်တာမီလန်အသင်းက Chelsea ရဲ့ကွင်းလေကစားမအန်ဂိုလိုခန်တီကိုခေါ်ခြင်းတယ်ဆိုတော့အင်တာရဲ့နီးပြခွန်တီကဒီခန်တီကိုရဖို့အတွက်သူတို့ရဲ့ကွင်းလေကစားမဘလိုဆိုဗစ်နဲ့နောက်ခံလူမီလန်ရှခရီနီယာကိုအလိုက်ပေးပြီး2ယောက်နဲ့ကန်လန့်နဲ့ချယ်ဆီဘက်ကတော့ကန်တီဟာရောင်းရမယ်ကစားသမားမဟုတ်ဘူးလို့အပြက်ညင်းထားပေမဲ့တကယ်လို့ဒါအဲ့ကန်လန့်မှု2ယောက်သာတကယ်မှန်ကန်မယ်ဆိုရင်တော့ချယ်ဆီအနေနဲ့စဉ်းစားကောင်းစဉ်းစားပြီးလဲကောင်းလဲသွားနိုင်တယ်။ဘာကြောင့်လဲဆိုတော့ဒန်ကလန်ရိုက်စ်ကိုမခေါ်ဘဲနဲ့ကွင်းလေလဲရနောက်ခံလူလဲရတဲ့အနေထားပေါ့မန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကတော့ပရီးမီးယားလိနှစ်ပွဲကစားပြီးတဲ့အချိန်မှာသူတို့ရဲ့ခံစစ်ပိုင်းကတော်တော်လေးကိုဝိဖြစ်နေတဲ့အချိန်ဒီပြည်သက်တွေကတော့ခံစစ်ဝယ်ပါနဲ့ပြောနေပေမဲ့ဆိုရှာကတော့သူတို့အသင်းနေနဲ့ခံစစ်မှုတယောက်ကိုဝယ်ဖို့လိုအပ်မှုမရှိဘူးလက်ရှိခံစစ်မှုတွေနဲ့လုံလောက်တယ်လို့ပြောထားတယ်။စောပိုင်းတုန်းကဒေးယော့ဥပမခါနိုကိုဆက်သွယ်ထားပြီးတော့ခေါ်မယ်ပါမယ်တရင်တွေထွက်ခဲ့သေးတယ်။ဒါပေမဲ့အခုဆိုရှာကအပြက်ညင်းထားတယ်။ဥပမခါနိုကိုသူတို့ခေါ်မှာမဟုတ်ဘူး။ Eric Baillyရဲ့တစ်ဖက်ကသူတို့ရဲ့ Lindelof နဲ့ Maguire ရှိတဲ့အတွက်ကြောင့်သူတို့အနေနဲ့ခံစစ်မှုကိုလုံးဝခေါ်မှာမဟုတ်ဘူးလို့ဆိုပါတယ်။နောက် Manchester United ကဒီအပြောင်းရွှေ့ဈေးကွက်တွေကိုလှုပ်ရှားရမှာအဘူဘူကိုယ်တိုင်ဥဆောင်ပြီးလုပ်ရတဲ့အထက်သူတို့အနေနဲ့အရင်တုန်းက Chelsea ရဲ့အပြောင်းရွှေ့တွေကိုဆောင်ရွက်ခဲ့တဲ့အမီနိုလာဆိုတဲ့လူတစ်ယောက်ကိုသူတို့ခန့်ဖို့ကြိုးစားနေတယ်ပြည်သက်တွေတော်တော်များများကတော့တောင်းဆိုထားတယ်ဒါပေမဲ့သူ့ကိုရော United ကခန့်ပါမလားအဘူဘူကိုယ်တိုင်ကတော့သူ့ရဲ့ဒီလက်ရှိစီးပွားရေးရသူတခြားတွေလုပ်ရတဲ့အချိန်မှာဒီသူတယောက်တည်း transfer market ကိုလုပ်ရတဲ့အပေါ်သူ့အနေနဲ့တခြားတယောက်ကို assistant လုပ်ချင်တယ်ဒါကြောင့် United ကအားကစား director ပဲဖြစ်ဖြစ် news director ပဲဖြစ်ဖြစ် transfer တွေမှာပါဝင်ပတ်သက်သူကိုလိုချင်တာကြားပြီးအခုချိန်ထိသူတို့ခွဲယူနိုင်ခြင်းမရှိသေးဘူးဒါပေမဲ့အခုလောလောဆယ်မှာသူတို့အနေနဲ့ Chelsea ရဲ့ဒါအားကစား director လာဟောင်းဖြစ်တဲ့သူ့ကိုခေါ်ယူဖို့သတင်းတွေထွက်နေတဲ့အရန်ကိုရေပန်းစားနေပါတယ်ဆိုတော့ United မှာလည်းဖြစ်ကောင်းဖြစ်နိုင်တယ်အရင်ကဆိုရင် Peter Guin ဆိုရင် Chelsea နဲ့ United မှာအပြောင်းလဲလုပ်ပြီးတော့တွားပြီးတော့လက်တွဲခဲ့မှုတဲ့အစင်လာတွေရှိခဲ့မှုတဲ့ Manchester United ခုံမယ်ဆိုပြီးသတင်းထွက်နေတဲ့ Wolverhampton ရဲ့တိုက်စစ်မှု Raul Jimenez ကကလပ်တင်းကနေထွက်ခွာဖို့ပြင်ဆင်သွားပြီလို့ပြောထားတယ်ဗျ။ Wolf ကအခုကစားမသစ်တွေအများကြီးခေါ်ထားပေမဲ့တိုက်စစ်မှုကိုတော့လုံလောက်ခေါ်ထားခြင်းမရှိသေးဘူး။ Raul Jimenez ကကလပ်တင်းရဲ့လက်ရှိနံပါတ်1တိုက်စစ်မှုဖြစ်ပေမဲ့သူ့အနေနဲ့ဒီချက်ပိုကောင်းတဲ့အသင်းကိုရောက်ရင်တော့သူပြောင်းသွားနိုင်တယ် Juventus တို့ Manchester United တို့ကအစောပိုင်းတုန်းကစိတ်ဝင်စားခဲ့တော့သူ့အနေနဲ့အဲ့ဒီကလပ်တွေကတသင်းသင်းများစိတ်ဝင်စားခဲ့ရင်သူ့အနေနဲ့ပြောင်းဖို့အတွက်အသင့်ရှိနေတယ်လို့ပြောထားတယ်ဗျ။နောက်လီဗာပူးအသင်းကငယ်ကွင်းလေကစားမလေး Brewster ကိုရောင်းချဖို့နီးစပ်သွားပြီးသူ့ကို Crystal Palace, Sheffield United နဲ့ West Ham အသင်း Aston Villa အသင်း၄သင်းကတော့ခေါ်နေတယ်။လီဗာပူးတောင်းဆိုထားတာကတန်း20ပေါ့။အဲ့တန်း20ကိုအဲ့၄သင်းအပြိုင်ကကမ်းလှမ်းနေတဲ့အခါမှာလီဗာပူးရဲ့လူငယ်ကစားမလေးကတော့နွေရာသီမှာအန်ဖီကနေဆုံးခွာဖို့တေချာသွားပါပြီကျွန်တော်မှတ်မိလားလီဗာပူးရဲ့ legendary တိုက်စစ်မှုဖြစ်တဲ့ Robbie Fowler ပေါ့နှာခေါင်းလေးမှာအမြဲတမ်း plaster လေးစီးတဲ့ Robbie Fowler ကအခု Australia မှာနီးပြဖြစ်လုပ်ခဲ့ပြီးတော့မှအခုအသင်းလက်မှတ်ဖြစ်နေရကနေ India Super League East Bengal ဆိုတဲ့အသင်းပြရင်တော့ကကျွန်တော်တို့ဘန်နာခွန်တို့ဘာလို့နဲ့တောင်ခြေစမ်းပွဲတွေဒီဒိုင်းလူပွဲတွေတောင်ကန်ခဲ့ဘူးတဲ့ East Bengal မှာ Robbie Fowler ကနီးပြဖြစ်လုပ်မှာ Leeds United ကအခု Argentina ကစားမဖြစ်တဲ့ Depay ပေါ့ Udinese အသင်းရဲ့ကစားမကိုတောက်လျှောက်ခေါ်နေတဲ့ Leeds United အနေနဲ့ပေါင်တန်း30လောက်နဲ့ကန်လန့်ခဲ့ပေမဲ့ City ကလပ်အသင်းကတန်း40လောက်ထိတောင်းထားတယ်ဆိုတော့26နှစ်ရှိတဲ့ Argentina ကစားမကိုMarcelo Bielsa ကအရန်လိုချင်တယ်ဒါအပြင် Leeds ဟာ Norwich City ရဲ့အင်္ဂလန်လူငယ်ကစားမထုံခတ်ဝဲကိုလည်းစိတ်ဝင်စားနေတယ် Norwich ကိုတိုင်ကအဲ့ကစားမတွေကိုရောင်းချဖို့စဉ်းစားထားတာကြောင့်ဒီဟာကအပြောင်းလဲဖြစ်ကောင်းဖြစ်နိုင်တယ်နောက်ဆုံးတစ်ခုကတော့အခု Tottenham Hotspur ရဲ့တောင်ပံကစားမသစ် Gareth Bale ကလပ်တင်းကပြန်ခေါ်လိုက်တဲ့အတွက်သူ့အနေနဲ့ဂျီနက်မီချောင်းမြောက်လန်ဒန်ကလပ်ဖြစ်တဲ့ Spurs ဟာသူ့ရဲ့ရင်ပတ်ထဲမှာအမြဲတမ်းရှိတဲ့ကလပ်ဖြစ်တယ်ဒီကလပ်တင်းကနေထွက်ခွာသွားပြီးသူဟာအပြောင်းလဲတွေများစွာဖြစ်ခဲ့ပေမဲ့သူ့ရဲ့ကလပ်အသင်းတွေသူအကောင်းဆုံးစွမ်းဆောင်ပေးမယ်စပါအသင်းကိုအရင်လိုမျိုးအဆင့်တန်းမျိုးရအောင်သူစူးစမ်းပေးမယ်လို့ပြောထားတယ်နောက် Tottenham Hotspur ရဲ့အသင်းကအင်တာမီလန်ရဲ့နောက်ခံလူမီလန်ရှခရီနီယာကိုအပြောင်းရွှေ့ဖြစ်နိုင်ဖို့ကြိုးပမ်းနေစေဖြစ်တယ်အင်တာဘက်ကလုံးဝကိုဈေးမချပေးဘူးစပါဘက်ကလည်း55တန်းတက်ပုံမပေးနိုင်ဘူးဆိုတဲ့အကြားမှာညှိမရဖြစ်နေတယ်ဒါပေမဲ့ Sky Italia ရဲ့ဖော်ပြချက်အရမကြာမီချိန်တွင်းမှာနှစ်ဖက်ကြားမှာသဘောတူညီမှုကတော်တော်လေးကိုနီးစပ်သွားနိုင်ပြီးဖြစ်ကောင်းဖြစ်သွားနိုင်တယ်လို့ပြောထားတယ်တစ်ဖက်မှာတော့ Inter ကဒီ Chelsea ကွင်းလေကစားမှာ Angolo Kante ကိုခေါ်ချင်တော့သူတို့ရဲ့နောက်ခံလူကိုလည်းသုံးချနိုင်တာကြောင့် Tottenham Hotspur ကမရပဲရှိနေတယ်ဗျ Real Madrid အသင်းတို့ Liverpool တို့စိတ်ဝင်စားနေတဲ့ PSG ရဲ့လူငယ်တိုက်စစ်မှု Kylian Mbappe ဟာအသင်းကနေထွက်ခွာသွားမယ်ဘာညာသတင်းထွက်ခဲ့ပေမဲ့အခုနောက်ဆုံး PSG မှာပဲစာချုပ်တစ်ချုပ်ဆိုသွားဖို့ရှိတယ်ဗျပြင်သစ်ရဲ့နမဲကျော်သတင်းစာလက်ခိရဲ့ဖော်ပြချက်အရလက်ရှိမှာသူဟာယူရို30လောက်ရနေရကနေ2ဆလောက်ထိတိုးပေးပြီးတော့9နှစ်သက်တမ်းတိုးဖို့ PSG ကလုပ်နေတယ် PSG ဘက်ကနေမာရတဲ့လစာ
မျိုးပေးပြီးတော့ခီလီယန်အမ်ဘပ်ပေကိုတက်တန်းတိုးဖို့လုပ်တဲ့အခါမှာခီလီယန်အမ်ဘပ်ပေကိုယ်တိုင်ကဒီကလပ်သင်းမှာဆက်နေသွားဖို့စဉ်းစားနေတယ်လို့ဆိုပါတယ်လက်ရှိနေထားရဘိုင်းဟာသူတို့အနေနဲ့လက်ရှိနေထားရဒါဗစ်အာလဘာကိုဆုံးရှုံးကောင်းဆုံးရှုံးသွားနိုင်တယ်ဆိုပြီးစပြီးဝန်ခံလာပြီးသူ့ကိုစိတ်ဝင်စားတာကမန်ချက်စတာယူနိုက်တက်နဲ့မန်ချက်စတာစီးတီးပြင်ပက်ရီစိန့်ဂျာမိန်တို့ဘာဆိုနာလို့လည်းခေါ်ခြင်းနဲ့ဒါဗစ်အာလဘာကိုသူတို့အနေနဲ့အကောင်းဆုံးကြိုးပမ်းနေတယ်ဒါပေမဲ့ကစားမကိုယ်တိုင်ကညှင်းဆန်ပြီးတော့တက်တန်းတိုးဖို့လုပ်ဖို့ညင်းနေတာလို့လောက်ခလာစာရှော့ယူဖို့အဆင်မပြေဘူးဆိုရင်တော့သူတို့အနေနဲ့ထွက်ခွာခွင့်ပြုကောင်းပြုနိုင်တယ်လို့ပြောထားတယ်ဗျ။နောက်အက်တလက်တီကိုမက်ဒရစ်ရဲ့ပူပူနွေ့နွေ့တိုက်စစ်မှုတစ်လူဘီဆွာရက်စ်ကတော့သူ့ရဲ့အောင်မြင်မှုတွေ winning mentality တွေနဲ့ Madrid club ကိုအောင်မြင်မှုရအောင်သူစွမ်းဆောင်သွားမယ်လို့ပြောထားတယ်သူ့အနေနဲ့အရင်တုန်းကဘာဆိုနာမှာအောင်မြင်မှုတွေများစွာရခဲ့ပေမဲ့အခုလောဆယ်မှာသူ့ရဲ့ကစားမဘွား next chapter မှာအက်တလက်တီကိုအတွက်အောင်မြင်မှုတွေရယူသွားဖို့အတွက်သူအလိုရှိနေတယ်အကောင်းဆုံးပေးဆက်သွားမယ်လို့ပြောပါတယ်နောက်အက်တလက်တီကိုမက်ဒရစ်ကန်လန်ထားတဲ့ Edison Cavani ရဲ့အပြောင်းရွှေ့က Cavani ရဲ့ agent ဖြစ်သူကစဉ်းစားနေပြီးကစားမကိုယ်တိုင်ကလည်းတကယ်လို့သူတို့လိုချင်တဲ့အသင်းရှာမတွေ့ဘူးဆိုရင်တော့အက်တလက်တီကိုမက်ဒရစ်ကိုပဲရွေးချယ်သွားဖို့ရှိပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေ။နောက်ပရိသတ်တွေနဲ့လည်းနေမှာပဲနေကြပါမဖြစ်မနေအလုပ်သွားရမယ်ဆိုရင်လည်းတကိုယ်ရည်တန်ရှင်းမှုအထူးဖြင့်လက်ဆေးပါ gloves တွေလက်အိတ်တွေဝတ်ပါနှာခေါင်းစည်းတွေ face sheet တွေကာပါလုပ်ပြီးတော့ COVID ကိုကောင်းဆုံးတုံ့ပြန်ပြီးတော့အန်ဒီရကိန်းအောင်နေကြပါလို့တိုက်တွန်းရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေနော်